มิงลาบาရှင်မိတ်ဆွေတို့ဖြစ်ဘူးလားရှင်ကျမတို့မျိုးသမီးတွေပေါ့နော်ရာသီလာပြီဆိုလို့ရှင်ဘိုင်းနာတဲ့ခါနာနဲ့အဖြေရှာလို့မရတဲ့အတွက်ပေါ့နော်ကျမတို့တွေရာသီလာပြီဆိုလို့ရှင်အစားတွေခဏခဏစားတယ်ပြီးလို့ရှင်လည်းအများကြီးစားမိတယ်ဒီထက်ပိုဆိုတာပေါ့မောတွေမကောင်းလို့ပဲဖြစ်တယ်သွေးဆုံးခါနီးမှဆိုလို့ရှင်ခေါင်းတွေမူးတယ်ရင်ထဲမှာပူတယ်ခဏမငြိမ်ဖြစ်တာပေါ့နော်စိတ်တွေတိုးလာတယ်အဲ့မပြောနောက်ဆုံးဘလောက်ထိဖြစ်ဆိုလဲဆိုလို့ရှိရင်ခြေစစ်လက်စစ်အစင်းမြင့်ကြိုက်ပြီးတော့ဘောတော့ခေါင်းတွေအရမ်းမူးတဲ့ ठी တို့ခံစားရတာကိုတွေးရှိရတာဖြစ်တဲ့ဒါဆိုလို့ရှိရင်ကျမတို့တွေဘလို့ဖြည့်ရှင်းကြမလဲအင်းမွန်နဲ့အတူတူဘောတော့ခလစ်ပရက်လေးကိုတွားပြီးတော့တောက်သုံးကြမှာဖြစ်ပါလေနော်ဒီခလစ်ပရက်မှာအရမ်းရေးကြည့်တဲ့ပါဝင်တဲ့ပစ္စည်းတွေရာဆိုလို့ရှိရင်နံပါတ်1နေနဲ့ဆိုလို့ရှိရင်ထင်းရှူးခောက်လို့ခေါ်တယ်ဘောတော့ထင်းရှူးခောက်ဟာဆိုလို့ရှိရင်ကျမတို့ရဲ့မျိုးသမီးတွေမှာဖြစ်လေဖြစ်တာရှိတဲ့အမြင့်တက်တွေအနံစော်တက်တွေအဲ့ဒီတွေကိုလည်းကျမတို့တက်တာစီပြီးတော့မှမျိုးသမီးတွေချို့တွေခလေးမွေးပြီးတဲ့မျိုးသမီးတွေဆိုလို့ရှိရင်ကျမတို့တွေနုမတိုက်တဲ့မိခင်တွေဆိုလို့ရှိရင်လည်းဒီခရစ်ပက်လေးကိုတောက်သုံးပေးလို့ရတာဖြစ်ပါတယ်ရှင်နော်နောက်တစ်မျိုးကကြတော့ဂိုဂျီဘယ်ရီလို့ခေါ်တယ်ဂိုဂျီဘယ်ရီရဆိုလို့ရှိရင်ကျမတို့မျိုးသမီးတွေရဲ့သွေးနီဥကိုအားကောင်းစေတာဖြစ်ပြီးတော့သွေးဖြူဥကိုလည်းထိန်းညော့ပေးထားတာဖြစ်ပါတယ်ရှင်နော်ဒီထက်ကောင်းတဲ့အရာနောက်ထပ်တစ်ခုကကြတော့ပဲဖြူပဲဖြစ်ပါတယ်ရှင်နော်ပဲဖြူမှာပါဝင်တဲ့မျိုးသမီးတွေအတွက်အရန်နဲ့မှာပေါ့နော်နာကျင်ကြိုက်ခဲမှုတွေကိုရှော့ချပေးပြီးတော့မှသွေးလက်ပတ်မှုတွေကောင်းလာတဲ့နော်မောအားတွေကောင်းစေတာဖြစ်ပါတယ်ရှင်နော်နောက်တစ်မျိုးကကြတော့ငားမရရှိတဲ့ကော်လာဂျင်ဓာတ်ပဲဖြစ်ပါတယ်ရှင်နော်အားရည်တွေပေါ့နော်တင်းရင်းစေဖို့အတွက်ဒီငားကော်လာဂျင်ဓာတ်ကနေပြီးတော့ရရှိတဲ့အရာတစ်ခုလည်းဖြစ်ပါတယ်နောက်တစ်ခုကကြတော့ root sap လို့ခေါ်တယ်ပေါ့နော်အဲ့ဒီ root sap ကလည်းပေါ့နော်မျိုးသမီးတွေအတွက်နှလုံးအားတွေကိုကောင်းစေတယ်ပြီးလို့ရှိရင်ပေါ့နော်တအိမ်ကျန်းမာရေးကောင်းလာတယ်ပြီးလို့ရှိရင်တအိမ်ကိုကြိတ်ရေးစေတယ်ပေါ့နော်မြင်သားတွေဆိုလို့ရှိရင်လည်းတင်းရင်းလာပြီးတော့လှပစင်မှာဖြစ်ပါလေရှင်နော်နောက်တစ်ခုကကြတော့သလဲသီးပဲဖြစ်ပါလေရှင်နော်သားရည်တွေကိုစိုးပြင်းကြည်လင်စေပြီးတော့မှကျမတို့ဗီတာမင်ဓာတ်တွေအများစွာရရှိပြီးတော့သွေးလက်ပတ်မှုကိုအရန်နဲ့မှကောင်းစေတဲ့ပစ္စည်းတစ်ခုပဲဖြစ်ပါလေရှင်နော်နောက်တစ်မျိုးကကြတော့ဒီရနိုင်ငံမှာထွက်ရှိတဲ့ငရုတ်ကောင်းပဲဖြစ်တယ်ငရုတ်ကောင်းအဆိုလို့ရှင်စာချေစနစ်ကိုကောင်းစေပြီးတော့မလိုအပ်တဲ့စီဘိုတွေကိုဖယ်ထုတ်ပေးမှာဖြစ်ပါလေရှင်နော်နောက်တစ်ခုကကြတော့ cherry ပဲဖြစ်တယ်နော် cherry သီးကကြတော့ vitamin ဓာတ်တွေအများစွာရရှိတဲ့အတွက်မလို့သမီးတွေအတွက်ဆိုလို့ရှင်အသားရည်ဝင်းပစေပြီးတော့မှကြည်လင်လင်လေးဖြစ်စေတာဖြစ်တယ်နောက်တစ်ခုကကြတော့ q cytin လို့ခေါ်တယ် vitamin c vitamin e တွေအများစွာကြွယ်ဝတဲ့အတွက်မလို့ကျမတို့မျိုးသမီးတွေတင်းတိမ်ဝက်ချံနော်ဒီလိုမျိုးပြဿနာတွေကိုလည်းသွားပြီးတော့ဖြေရှင်းပေးတာဖြစ်တယ်မိတ်ဆွေတို့ရောဒီလိုမျိုးပြဿနာတွေဖြစ်နေပြီလားမျိုးသမီးတွေလားစင်လားတိုင်းပေါ့နော်ဒီလိုမျိုးပြဿနာတွေနဲ့နေစဉ်လာတိုင်းတွေ့နေရတဲ့အရာကိုခရစ်ပလတ်လေးကနေပြီးတော့ဖြေရှင်းပေးมาဖြစ်တယ်ဒီခရစ်ပလတ်ဆိုလို့ရှင်မျိုးသမီးတွေရွယ်ရောက်လာပြီဆိုတာနဲ့လူတိုင်းတောက်သုံးတည်တာဖြစ်တယ်ပြီးလို့ရှင်နောက်တစ်ခုကသွေးဆုံတဲ့ကာလကိုလည်းကာကွယ်ပေးနိုင်มาဖြစ်ပါတယ်ရှင်နော်မျိုးသမီးတွေလူတိုင်းပေါ့နော်တစ်နှစ်မှာတစ်လုံးမိဝဲနိုင်ပါတယ်ရှင်နော်မင်းစားပြီးချိန်လည်းရတယ်နေ့လည်းပဲလည်းရတယ်အိယာဝင်ချိန်လည်းရတာဖြစ်တဲ့တော့မလို့မိတ်ဆွေတို့ရဲ့ပြဿနာအားလုံးကိုခရစ်ပလတ်ကနေပြီးတော့စောက်ရှောက်ပေးပါလိမ့်မယ်ရှင်နော်ဒါကြောင့်မလို့ဒီတနေ့မှာကျတော့ခရစ်ပြတ်တောင်းကိုလာပြီးတော့ပြောပြပေးတာတော့ဒီလောက်နဲ့ပဲနီကွန်ချုပ်ချင်ပါတယ်ကျမနာမည်ကတော့အင်မွန်မြေလို့ခေါ်ပါတယ်ရှင်မင်္ဂလာပါရှင်